Thank you so much for everybody. It's happening today. Thank you so much. Can you see how you look? Oh my god! Massage from the fire. And fruit! Thank you so much. Thank you. You can't massage. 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 Make it happen. Maybelline is young. It's happening today. Could you tell me that? Live is the IP lunch. You are my Maybelline team. You are my princess. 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 You are my makeup. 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 มันจะมีเลยช่วยลงไปให้ป่ะเนาะเออดีแน่นานนี่เดี๋ยวโอเคมีไปด้วยดิจิโอบลูมิวทรานส์ฟอร์เมชั่นนี่ตัวเลยอย่ามาหมดแล้วดาวนี่จิโอดาฟิชที่จะไปให้นี่จิเอ๊ะทีนี้เอาไว้แม่เห็นเลยป่ะเดี๋ยวมาไปแล้วป่ะมั้ยไปแล้วป่ะไม่จิเอากูไลฟ์ช่วยดูอ่ะสิคงในนี้เลยดาวนี่จิโอดาโปรเพอเรชั่นลงไปให้ป่ะเสร็จแล้วเนี่ยพวกมันเลยเปล่าแล้วเช่นนี้จิกูไรเลยไปหาเว็บเลยมาตีดิว่าไม่เลยสออลกานี่จิโอหน้าซองเล่าหลุดท่าใ
်ကြည့်ရမှာပေါ့နော်ဒါကတော့ရင်းမှာဒီပလင်းကပါအဲ့ဒါလေးတက်လေးတောင်လေးလုပ်ပေးထားအော်ဘတ်ရော့ပလင်းအာကျေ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 ပါဖိုင်လာလေတော့ကမင်းချီဟက်ပါအော် thank you maybelline thank you အပြာလေးဆိုတော့ဒီညဘာဝေးဖြစ်မလဲမသိဘူးနော်အနီရောင်လေးမြန်ဖြစ်မလားမသိဘူးကျတော့ဒီညရဲ့ make it happen နေရာလေးပေါ့နော်။ Ninja ရဲ့ academy အရေးကြီးဆုံးဖြစ်တဲ့ Ninja beauty vlogger လေးဖြစ်တဲ့ Ninja makeup creation ဒီနေ့အတွက် academy ကဒီမှာပဲအားလုံးဖြစ်ဒီမှာပါ။ဒီမှာတော့ Ninja ရဲ့အချိုက်ဆုံး fit me Ninja ဒါလုံးဝ request လုပ်ထားမိပလင်းကို Ninja fit me foundation နဲ့လိမ့်မိပါလို့ဆိုအရင်ကြောက်လို့တခြား foundation နဲ့ solution Ninja တိတ်ပြီးတော့တိတ်ထဲမှာစိတ်ထော confident မရှိဘူးပုံမလင်းပြောရင် Ninja fit me ကြတာအရင်ကလည်းတုံးတယ် Ninja tutorial ရိုက်ထဲကလည်းအခုချင်းရဲ့ chili တွေအားလုံးလည်းပြည်သားဆိုတော့ဒီနေ့ရ Ninja fit me Ninja color အကုန်လုံးတည့်ရဲ့220နဲ့ပဲ Ninja ပြင်ပါပါ။ဒါရော super stay 8 Ninja request လုပ်ထားတာပါ color ရတော့တွေ့တိုင်းမျှပြီးထား Ninja ဖားရပဲ color ရွေးမလဲတော့မသိသေးဘူး but definitely ဒီညကတော့ဒါနဲ့ဒါနဲ့ပေါ့နော်ဒီ Ninja creation လေးတွေလည်း shine လုပ်ဖို့ရှိပါတယ်အဲ့ဒါလေးတော့ခဏနေပြပါမှာပေါ့နော်အဲ့တော့ဒါကတော့ Ninja ရဲ့လောက0 to 100ဖြစ်မဲ့နေရာတွေပါ very excited ဖြစ်နေပါတယ် okay as solution ဒီမှာမှာပါရှိသေးတယ်တစ်ချက်ပြမယ်နော် okay ဒီဟာကတော့ခလာတာ Ninja ကိုတော့ပေးထားရဲ့ Ninja အတွက်လုံးဝ pamper လုပ်ဖို့ body mind လုပ်ဖို့အတွက်အဓိကမင်းပေါ့နော်ဒါသူတို့ဒီ VIP lounge မှာဆိုဒီ Jacuzzi က VIP lounge တုံးတဲ့ user တွေအတွက်ပဲဆိုတော့ဒါ Ninja တို့တည်တံ့လုပ်ပေးထားပြီးတော့ခဏနေလို့ရှင် Ninja body scrub တွေပါလုပ်လို့ရှင်လည်းအရန်စီပြီးအဲ့တော့ Ninja ကောက်ကျေးဇူးအများကြီးတင်လို့ Ninja ရဲ့ Maybelline team ကိုလည်းကျေးဇူးအများကြီးတင်ပါတယ်အဆလို့ရှင်အခုကနေစပြီးတော့ Ninja ရဲ့ academy milestone academy ဘွဲ့ထိရောက်ဖို့အတွက် Ninja ရဲ့ပြင်ဆင်ထဲတာပေါ့အဆင်စင်ပေါ့ဒီ0ကနေပြီးတော့ခဏနေ100ကိုဘယ်လိုပြောင်းလဲဆိုတော့ Ninja နဲ့တူ select ရှိလိုက်ရအောင်
2018 New York. New York ကဘာဖြစ်လို့ဖြစ်တာလဲ? New York က Niji Fashion Week လည်းတွေ့ကြည့်ခဲ့ပြီးတော့ Adriana လည်းမနဲ့တွေ့ခဲ့လို့ Niji ကိုကိုဖော်ပြနိုင်တဲ့စကားသုံးခုဆိုရင် confident, adventurous, intelligent. Get me ma ဘာလို့ Maybelline နဲ့လို့ဖြစ်တာလဲ? Maybelline က Niji Beauty Blogger ရဲ့ Niji Milestone မှာလည်းသူတို့အမြဲတမ်း Niji support လုပ်ပေးခဲ့ဆိုတော့ Niji ရဲ့ Academy Milestone မှာလည်း Niji Maybelline နဲ့ပဲလုပ်ချင်တယ်အဲ့ဆိုရင် Niji ခု let alone တက်ကြနေတဲ့ makeup တက်ကရောတက်ကြနေအောင်ဆိုလို့ရှိရင် Niji မျက်လုံးကိုနည်းနည်းလေးဒီဘေးကိုဖြန့်ပြီးတော့ဆွဲပြီးတော့အဲ့လို glitter လေးအပေါ်ကနေပြီးတော့အဲ့လို K-pop ပေါ်တော့အရင်လဲ eyeliner မတုံးမဲနဲ့အဲ့လို glitter လေးထွားရကြိုက်တယ်ဒါဆိုရင် Niji နှာခမ်းညဆိုးရတဲ့အခါမှာရော moist solar matte ဆို Definitely matte always matte ဘာဖြစ်လို့ matte ကိုဆိုရလဲအရင်စားလို့အများကြီးစားနေရောကိုက makeup ပြက်လို့နှစ်ခါညပြက်လို့ရှင်ပြန်ပြန်ဆိုးလို့ရှင်ကကိုမဆိုးနိုင်လို့ရှင်မလှော်လေအဲ့တော့ matte ဆိုးလိုက်တော့အထူးသဖြင့်လို့ super stay လို့မျိုးဆိုဘယ်တော့မှတနေကုန်ခံလုံးဝမပြက်ဘူးဆိုတော့အဆင်ပြေသဖြင့်ဆိုးလို့ရှင်ရောအကောက်ကြိုက်တာလားအဖျောက်ကြိုက်တာလား it depends ဘာလို့ဆိုတော့ညီကျ wig စီရန်ဝတ်တော့လေဒါပေမဲ့ကိုယ့်ရဲ့ natural hair ဆိုရင်တော့ညီကျအဖျောက်လေးကြိုက်ညီကျရဲ့အကြိုက်ဆုံး foundation ဆိုရင်ရော fit me 220 everyone knows Niji skin tone color ကဘလိုမျိုးအိမ်ပေါ်မှာရွေးချယ်လို့ကောင်း Niji ရအောင် warm tone ဖြစ်တော့ Niji ကအဲ့လို golden ဘတ်သွားတာလား orangey look တွေလား cool tone မဟုတ်တဲ့အတွက်ပန်းရောင်လိုဘာလို့ယူလို့ရှင်အရန်ခတ်တယ်啊 Niji မြဲဟိုတေချာခရုဆိုင်ရတာပေါ့နော် warm tone ဖြစ်တဲ့အတွက် golden orangey အဲ့လိုမျိုးတွေတွားရင်လားဆိုဒီလိုမျိုး tone color ပေါ်မှာမူတည်ပြီးတော့ကောဖြစ်ပြီးမှရွေးချယ်ပုံအများကြီးရွေးချယ်လို့ရလားအဲ့ fit me က cool tone or warm tone neutral tone ရောသုံးခုလုံးအတွက်ရှိရဖြစ်တဲ့အတွက်ပြီးတော့ color လေး16ရောင်ရှိရပြီးတော့ Niji က warm tone ဖြစ်တဲ့အတွက် warm tone မှာ color နည်းနည်းပုံများရဲဆိုတော့ Niji ရွေးရအရန်လွယ်ကိုက foundation Niji နှစ်ခုသုံးလောက်ယူထားလို့ရှင်လဲ Niji highlight သွားခြင်းလဲရ contouring သွားခြင်းလဲရဒါပေမဲ့ Niji ရဲ့ true color ပေါ့နော် Niji အသားရောင် skin tone skin color နဲ့ဆိုလို့ရှင်တော့ Niji 220 Niji တို့ perfect match ပဲအဲဆို Niji ထားသွားထားလာသွားမယ်ဆိုလို့ရှင် Niji လိုအပ်တဲ့ cosmetic care ဆိုလို့ရှင်ဘယ်ပစ္စည်းများဖြစ်ပါထားသွားထားလာနော်ထားသွားထားလာဆိုရင်ဒီကြာလေ liquid concealer ရေအခုတော့အရန်ကြိုက်တယ် fit me မှာလဲ liquid concealer အချောင်းတေးလေးရှိရဲ့ဘာဖြစ်လို့ဒီကြာအဲ့ဒါကြိုက်လဲဆိုတော့ two way ကြောက်တခါလေကြောက်လို့ရှင်တိုးပတ်ဒီပိုင်းမပါလို့ရှင်ရနည်းနည်းပြဿနာတက်တယ် liquid concealer ကြောက်ရဲ့ fit me ရဲ့ liquid concealer ကမျက်နှာပေါ်တင်ထားပြီးနည်းနည်းလေးကြာလို့ရှင် dry ဖြစ်သွားလို့ရှင်လက်လေးနဲ့ sponge လိုက်လာတယ်လောက foundation အသားတိုင်းဖြစ်သွားတယ်ဆိုတော့ဒီကြာအဲ့ဒါလေးရှိရဲ့တခါကြောက်လို့ရှင်ကိုယ့်ရဲ့ watch အမှားကလေးကိုယ့်အမှတ်ကလေးတခါလေးမျက်မှန်တက်လို့ပေါ်သွားလို့ရှင်လေအဲ့ liquid concealer လေးကိုမျက်နှာပေါ်မှာတင်လိုက်တယ်10မိနစ်လောက်နေလက်ကလေးနဲ့ပုတ်လိုက်ရင်အသားနဲ့တပြေးညီဖြစ်သွားအဲ့ Niji ကအဲ့ဒါလေးကတော့မြေးရှူသွားပြမယ်ဒီဟာလေးဒီဟာလေး Niji အိတ်ထဲမှာတဲသွားလိုက်ရတယ် foundation အနေနဲ့ရော Niji 2 way ကိုအဲ့လိုမျိုး10မိနစ်လောက်ထားပြီးလဲသုံးတယ် concealer လေးနဲ့လဲသုံးတယ်ဆိုတာဒါလေးက Niji ရဲ့ must have ပါ thank you ပါ